စစ်ကောင်စီလက်အောက်ခံဝန်ထမ်းများအလင်းဝင်ကြရန်နောက်ဆုံးအခွင့်အရေးပေးတဲ့ကြေညာချက်ကိုအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကနိုဝင်ဘာ16ရက်ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ Non-CDM ဝန်ထမ်းများအလင်းဝင်ရောက်ကြဖို့အမိန့်ကြေညာစာမှာမြန်မာ့ຫນွေဥတော်လှန်ရေးကာလအတွင်းမြို့သိမ်းတိုက်ပွဲများကိုဆင်နွှဲနေကြပြီးဖြစ်ရာအခုအချိန်မှာတော်လှန်ရေးအင်အားစုများအနေနဲ့မြန်မာနိုင်ငံအနှံ့ပြားမှာစစ်ရေးလှုပ်ရှားမှုများကိုအရှိန်အဟုန်မြင့်မားစွာနဲ့လူမှုတော်လှန်ရေးလှိုင်းတစ်လိုင်းပြီးတစ်လိုင်းလှုပ်ရှားနေကြပြီးဖြစ်ကြောင်းအသိပေးထားပါတယ်။အဆိုပါစစ်ဆင်ရေးများအတွင်းတင်းယူစုံမုံရရှိထားတဲ့စကိုင်းတိုင်းဒေသကြီးတွင်းမှာရှိတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအထူးစုံစမ်းရေးဦးစီးဌာနအကျဉ်ဦးစီးဌာနမိသက်ဦးစီးဌာနနဲ့လူဝင်မှုကြီးကြပ်ရေးဦးစီးဌာနတို့မှ Non-CDM ဝန်ထမ်းတွေဟာဌာနဆိုင်ရာစာရွက်စာတမ်းများကိုတက်ဆိုင်ရာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံကိုစနစ်တကျအနှံပြီးအမျိုးသားညီညွတ်ရေးအစိုးရလက်အောက်ကိုအလင်းဝင်ရောက်ကြားရမယ်လို့လည်းအကြောင်းကြားထားပါတယ်။ Non-CDM ဝန်ထမ်းများအနေနဲ့အမျိုးသားညီညွတ်ရေးအစိုးရမှပေးရတဲ့နောက်ဆုံးသောအခွင့်အရေးအနေနဲ့ပြည်သူလူထုဘက်မှယက်တီကြဖို့တတိပေးထားတာဖြစ်ပါတယ်။လိုက်နာဆောင်ရွက်ခြင်းမရှိပါကတည်ဆဲဥပဒေများအရပြင်းထန်စွာအရေးယူဆောင်ရွက်ခြင်းကိုမလွဲမသွေခံယူကြရမယ်လို့လည်းကြေညာထားပါတယ်။စစ်ကောင်စီဘက်ကလည်းအစိုးရဝန်ထမ်းတွေနဲ့စစ်မှုထမ်းဟောင်းတွေအားလုံးကိုအရေးပေါ်အခြေအနေအတွက်အသိပြင်ထားကြဖို့အမိန့်ကြေညာချက်ကိုထုတ်ပြန်ထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့လကမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ရဲ့10/29စစ်ဆင်ရေးစတင်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့တွေဟာပြင်းထန်တဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုကြုံခဲ့ရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်၊ချင်းပြည်နယ်နဲ့စကိုင်းတိုင်းတွေကမြို့အချို့ကိုတိုင်းရင်းသားလက်နက်ကိုင်မဟာမိတ်အဖွဲ့တွေကသိမ်းပိုက်ခဲ့ပြီးနောက်မှာအခုလိုထုတ်ပြန်လာတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်လက်အောက်ခံချင်းမြန်တရင်ဖြစ်တဲ့စစ်ကောင်စီရဲ့ခမာရ129မှတရင်မှုနဲ့126ဦးပါဝင်တဲ့တရင်လုံးမှတက်မိသားစုဝင်များစုစုပေါင်း262ဦးဟာလဲမြောက်ပိုင်းမဟာမိတ်အဖွဲ့ထံလက်နက်ချအလင်းဝင်ခဲ့ကြောင်းသိရပါတယ်။နှွေဦးတော်လန်ရေးကာလအတွင်းတကြိမ်တည်းပြည်သူရင်ခွင်ခိုးလုံသူအများဆုံးဖြစ်ပြီးကွမ်းလွန်မြို့သိမ်းတိုက်ပွဲမတိုင်ခင်အောက်တိုဘာလကုန်ပိုင်းကလည်းစစ်ကောင်စီတက်မှတရင်လိုက်အရာရှိအများအပြားအလင်းဝင်ခဲ့ကြပါတယ်။ပြည်သူရင်ခွင်ခိုးလုံကြသူတွေရဲ့အသက်အန္တရာယ်လုံခြုံရေးကိုအထူးအာမခံပေးပြီးလူကုန်တိတ်ခါစစ်သားကုန်တိတ်ခါမထိခိုက်ရအောင်ဆောင်ရွက်ပေးမှာဖြစ်ကြောင်းမိသည့်ညှဉ်းပန်းနှိပ်စက်မှုဖမ်းဆီးချုံနှောင်မှုမျိုးကိုမလုပ်ဘဲမိသားစုဆွေမျိုးတွေနဲ့အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားမယ်လို့လည်းညီနောင်မဟာမိတ်၃ဘွဲကအတိပေးထားပါဗျ။2021ခုနှစ်စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်အစာပိုင်းမှာပဲအကြမ်းမဖက်ပဲအာဏာပီဆန်ရေးလူမှုလှုပ်ရှားမှုမှာပါဝင်ခဲ့သူဝန်ထမ်း၄သိန်းကျော်ရှိပြီးနောက်ပိုင်းမှာစစ်ကောင်စီကနမပြက်စရင်သွင်းပြီးဖိအားပေးချိန်ချောက်မှုနဲ့စာဝတ်နေရေးပြဿနာတွေကြောင့်မူလဌာနတွေမှာပြန်လည်ဝင်ရောက်လုတ်ကင်ခဲ့ကြပေမဲ့အခုနှစ်ဧပြီကတော့ CDM ဝန်ထမ်းအရေအတွက်3သိန်းကျော်လောက်ကျန်သေးတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့အလုပ်သမားဝန်ကြီးဌာနဒုဝန်ကြီးဦးကျော်နီကပြောကြားထားပါတယ်။